မင်္ဂလာပါကျွန်တော်ကိုထက်ဝင်းဆိုပါကျွန်တော်ဒီ complete PHP Stringx course ကိုပေါ့နော်ကျွန်တော်သင်ကြားပေးသွားမယ့် instructor ပါလာတော့ကျွန်တော်နဲ့တူဒီ PHP course မှာဆိုလို့ရှိရင်ဘာတွေသင်ရမလဲဆိုတော့ကျွန်တော်အခုပြပြပေးသွားမယ်လာတော့ဒီ course ကဘယ်သူတွေအတွက်လဲပေါ့နော်လာတော့ပြီးတော့ဒီ course ထဲမှာဘာတွေပါမလဲပေါ့လာတော့ကျွန်တော်ဒီမှာ session တွေအများကြီးထည့်ထားတယ်အဲ့ထည့်ထားတဲ့ session တွေတစ်ခုချင်းစီမှာကျွန်တော်ဘာသင်မယ်ဘာသင်မယ်ဆိုတာကိုကျွန်တော်ရှင်းပြသွားမှာပေါ့နော်လာတော့ okay ပထမဆုံးဒီ session ကိုကြည့်အောင်ပေါ့နော်လာတော့ပထမဆုံး session မှာဆိုလို့ရှိရင်ကျွန်တော်ကဒီပေါ့နော် PHP development လုပ်ဖို့အတွက်လိုအပ်တဲ့ဒီ environment setup ကိုဘယ်လိုလုပ်သလဲဆိုတော့ကျွန်တော်ပြောပြသွားမယ်အဲ့မှာအဲ့ environment setup လုပ်တဲ့အချိန်မှာကျွန်တော် Ubuntu version 12.04 ကိုသုံးမယ်ပေါ့နော်ဒီကောင်က ဒီ long term use ဖြစ်တယ်အဲ့တော့ကျွန်တော်အကြာကြီးသုံးလို့ရမယ်ပေါ့နော်လာအဲ့တော့နောက်တစ်ခုကကျွန်တော်ဒီမှာသုံးမဲ့ PHP version က PHP 7.3 ကိုကျွန်တော်အသုံးပြုသွားမယ်လာအဲ့တော့အဲ့မှာ web server တွေပါပြီးတော့ကျွန်တော်ဒီမှာမထည့်သွင်းထားဘူးပေါ့နော်လာတော့ NGX Apache ဒါတွေကျွန်တော်မသုံးဘူးကျွန်တော် LAMP server မသုံးဘူးလာအဲ့တော့ဒါတွေကကျွန်တော်နောက်ပိုင်းဒီဟာရဲ့ဒီ session ထဲမှာပဲကျွန်တော်ထပ်ရှင်းပြထားတယ်ပေါ့နော် LAMP ကပါလဲ WAMP ကပါလဲလားအဲ့တော့MAMP ကပါလဲပေါ့နော်အစရှိတဲ့ပြင်အဲ့ဒါလေးတွေကျွန်တော်ရှင်းပြထားတယ်အဲ့တော့ဒါကျွန်တော် session 1မှာပေါ့နော်လာအဓိကတော့ဒီ session ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်လိုအပ်တဲ့software development environment တခုဘယ်လိုတည်ဆောက်မလဲဆိုတာကျွန်တော်အစဆုံးရှင်းပြထားတာပေါ့နော်လာတော့နောက်တစ်ခုကတော့ဒီ environment ဆောက်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကဒီ PHP နဲ့ပတ်သက်တဲ့ဥစ္စာတွေကျွန်တော်ရှင်းပြမယ်ပေါ့နော် PHP မှာဘာတွေပါတယ်လဲပေါ့နော် PHP ကိုဘာကြောင့်သုံးရမှာလဲဘာကြောင့်သင်တာလဲပေါ့နော်လာတော့နောက်ကျွန်တော်ဘာတွေပြောမလဲဆိုတော့ website နဲ့ web application ဘာတွေကွာတယ်လဲဆိုတာပြောမယ်နောက်bonus အနေနဲ့ကျွန်တော်ဒီ software နဲ့ platform နဲ့ဘာကွာလဲပေါ့နော်ဒါတွေကကြာနာသိထားတဲ့ဥစ္စာတွေလာတော့ website နဲ့ web application မကွဲသေးဘူးဆိုလို့ရှိရင်ဒါကျွန်တော်ဒီ PHP ကိုသင်လဲတိတ်ပြီးတော့မထူးပေါ့နော်လာတော့အဲ့ဒါကြောင့်ဒါတွေကိုကိုယ်ပြသိထားမယ်လာတော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ PHP application တွေပေါ့နော်လာတော့ PHP နဲ့ပတ်သက်ပြီးတော့လောလောဆယ်ရေးထားတဲ့ application တွေဘာတွေရှိတယ်လဲပေါ့နော်လာဘယ်လို application မျိုးတွေရေးလို့ရလဲဆိုတော့ကျွန်တော်ပြောသားမယ်အဲ့တော့ဒါကကျွန်တော် session 2မှာကျွန်တော် PHP ကိုဘာကြောင့်လောက်သင်တယ်လဲဆိုတဲ့ဥစ္စာကိုကျွန်တော်ရှင်းပြထားတာပေါ့နော်လာတော့နောက်တစ်ခုကကျတော့နောက်ထပ် session တစ်ခုကကျတော့ကျွန်တော်တို့ဒီ algorithm အနေနဲ့ကျွန်တော်တို့ဒီ programming language ဆိုတာဘာလဲဆိုတဲ့ဟာအနေကျွန်တော်စပြီးရှင်းပြထားတယ်။ဘာလို့လဲဆိုတော့ programming language အကြောင်းမသိခင်မှာ programming language တစ်ခုကဘာလာတော့ algorithm ဆိုတာဘာလဲလာတော့ pseudo code ဆိုတာဘာလဲဒါတွေကျွန်တော်ကြာနာသိထားတင်တယ်လာတော့အဲ့မှာဒီalgorithm တခုကိုဘယ်လိုသုံးချမလဲပေါ့နော်လာတော့ကျွန်တော်အစအနေဆုံးကျွန်တော်သိချရှင်းပြထားတယ်ဒီ session မှာအဓိကရွေးချက်ကတော့အဲ့ဒါပေါ့နော်လာတော့ User နဲ့ PHP ကိုပဲစပြီးထိတွေ့ပေးလိုက်မယ်ဆိုတာဒါမျိုးတွေကျွန်တော်အရင်ရှင်းပြတယ်လာတော့ကျွန်တော် JavaScript သင်နေဆိုလို့ရှိရင်အတူတူပဲလာတော့ JavaScript မှာဆိုလို့ရှိရင် JavaScript ကဘာလဲဆိုတော့ကျွန်တော်ကြာနာရှင်းပြပြီးတော့မှဒီ JavaScript ကိုprogramming language ကဘာလဲဆိုတော့ကြာနာရှင်းပြပြီးတော့မှကျွန်တော် JavaScript ကဘာလဲ PHP ကဘာလဲဆိုတော့ကျွန်တော်ရှင်းသွားတယ်session 4မှာဆိုလို့ရှိရင်ကျွန်တော်က PHP operator တွေစတင်တယ်ပေါ့နော်လာတော့တော်တော်များများကျွန်တော်က PHP ပဲဖြစ်ဖြစ် JavaScript ပဲဖြစ်ကျွန်တော်များစတင်ကြတယ်ဆိုလို့ရှိရင်ကျွန်တော် variable တွေကနေစတင်ကြတာပေါ့နော်လာအဲ့တော့ကျွန်တော်ရဲ့ approach ကကျတော့တစ်မျိုးဖြစ်တယ်ကျွန်တော်ဒီ PHP operator တွေကိုအရင်စတင် operator တွေအရင်စတင်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒါတွေလွယ်သုံးလို့ကျွန်တော်ထင်တယ်လာတော့နောက်တစ်ခုကစိတ်သက်ကြီးကိုထိတွေ့ပြီးမဲ့အစားကျွန်တော်ဒီအမြန်ပေါ့နော်ကိုသိပြီးသားဥစ္စာတွေကနေဖြည်းဖြည်းချင်းထိတွေ့ပြီးဆွဲခေါ်လာတာအကောင်းဆုံးလို့ကျွန်တော်ထင်တယ်အဲ့တော့ကျတော့ဒီမှာဆိုရင်ကျွန်တော်ဘာပြောမလဲဆိုတော့ဒီ PHP မှာသုံးတဲ့ operator တွေကျွန်တော်ပြောမယ်လာတော့ mathematical expression ဆိုတာကျွန်တော်ပြောမယ်နောက်ပြီးရင်ကျွန်တော် boolean expression ဆိုတာကျွန်တော်ပြောမယ်နောက်ပြီးရင်ကျွန်တော်ငယ်တန်းလောက်ကသင်ခဲ့ရတဲ့ PMDS ဆိုတဲ့ဥစ္စာအကြောင်းကျွန်တော်ပြောမယ်နောက်ပြီးရင်ကျွန်တော်ဒီ operator precedence တွေအကြောင်းကျွန်တော်ရှင်းပြသွားမယ်အဲ့တော့ okay operator precedence ဆိုတာဘယ်ဟာတွေကပါအရင်လုပ်တယ်လဲဆိုတဲ့ဥစ္စာတွေပေါ့နော်လာတော့okay အဲ့တော့သင်္ချာကတော့အများကြီးတော့မလို့ပါဘူးကျွန်တော်ပေါင်းထုတ်မြောက်စားပါညာတည်တယ်ဆိုလို့ရှိရင်ရပြီလာတော့မှငယ်တယ်ကြီးတယ်လာတော့အနှုတ်ကိန်းတို့ပေါင်းကိန်းတို့ဒါမျိုးတွေကျွန်တော်တည်လို့ရှိရင်ရပြီလာတော့ပြီးတော့နောက်ဒီမှာ bonus အနေနဲ့ကျွန်တော်number system အကြောင်းကျွန်တော်ပြောမယ်လာတော့ number system မှာဆိုလို့ရှိရင်ကျွန်တော် binary ပါမယ်ပြီးလို့ရှိရင် hexadecimal ပါမယ်လာတော့နောက်ပြီးရင်ကျွန်တော်ဒီdecimal system တွေပါမယ်ပေါ့နော်နောက် octal ပါမယ်စသဖြင့်ကျွန်တော် number system တွေဘယ်လိုလုပ်တယ်လဲဆိုတော့ကျွန်တော်ပြောပြသွားအဲ့တော့နောက်ထပ် session တစ်ခုမှာတော့ကျွန်တော်တို့ကဒီ PHP နဲ့ပတ်သက်တဲ့စပြီးတော့ variable တွေအကြောင်းကျွန်တော်စပြောမယ်ပေါ့နော်အဲ့မှာ PHP တွေကဘယ်လို PHP ကဒီ variable တစ်ခုကို memory ပေါ်မှာဘယ်လို store လုပ်တယ်လဲပေါ့နော် create ဘယ်လို store လုပ်သွားမလဲဘယ်လို create လုပ်သွားမလဲလာတော့ဒါမျိုးတွေကျွန်တော်ပြောမယ်လာတော့အဲ့ဒါတိုင်ငယ်မှာကျွန်တော်ကဒီ computer တစ်ခုရဲ့ဒီရှိရ pseudo code တွေပါတင်ခဲ့တဲ့ဟာတွေနဲ့ကျွန်တော်ဆက်ပြီးတော့ကျွန်တော်ရှင်းပြသွားမယ်ပေါ့နော်လာ memory ပေါ်မှာဘယ်လိုနေရာယူမလဲလာတော့ဘယ်လိုပြန်ရှင်းတယ်လဲပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာတော့ high ဒီဥစားပဲပြောသားရမှာပေါ့နော်အပေါ်ကနေ highly overall ပဲကျွန်တော်ပြောသားရမှာဘာလို့လဲဆိုတော့ဒီဟာတွေကတကယ်ဟိုC တို့ဘာလို့နဲ့တင်နေဆိုလို့ရှိရင်တော့ဒါကြီးအရင်ပြောလို့ကောင်းတယ်ပေါ့နော်ဒါပေမဲ့ PHP မှာတော့ဒီဟာတွေကအတိတ်ဘယ်လိုပြောမလဲ
အများကြီးတော့ထိန်းလို့မရဘူးပေါ့နော်ပြောရမယ်ဆို memory management ကောင်းကောင်းလုပ်ပေးနိုင်တယ်ဒါပေမဲ့ကျွန်တော် detail လိုက်ပြီးတော့လုပ်ပေးနေကြမလို့ programming language ကိုကျွန်တော်ကအမိပြုထားလို့ရတယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ဒီ variable naming system ပေါ့နော်လား variable naming system မှာဆိုလို့ရှိရင်ကျွန်တော် variable ဘယ်လိုနာမည်ပေးလို့ရမလဲဆိုတဲ့ဟာမျိုးတွေအစားကျွန်တော်ပြောသွားမယ်ပေါ့နော်လားအဲ့တော့နောက် section မှာကျတော့ကျွန်တော် section 6ပေါ့နော်လား section 6မှာဆိုလို့ရှိရင်ကျွန်တော် PHP array တွေ PHP နဲ့ပတ်သက်တဲ့ PHP မှာသုံးလို့ရတဲ့ array 2မျိုး3မျိုးရှိတယ်ပေါ့နော်လား2မျိုးပေါ့နော်လားအဲ့တော့အဲ့2မျိုးကိုကျွန်တော်သုံးပြမယ်အဲ့ဒါတော့ဒါတွေကဘယ်လို create လုပ်ပြီးဘယ်လို store လုပ်သွားမလဲပေါ့နော်လားအဲ့တော့နောက်ပြီးရင်ကျွန်တော်ကဒီ PHP ရဲ့ array ကတခြား programming language တွေမှာဖြစ်တဲ့ဒီ JavaScript တို့ Python တို့မှာလိုမျိုးဘာလို့မတူလဲပေါ့နော်လားအဲ့တော့သူ့မှာသုံးတဲ့ဒီ key value တွေပါတယ်အဲ့ဒါကြီးကအစကျွန်တော်ဒါတွေရှင်းပြသွားမယ်ပေါ့နော်လားအဲ့တော့မတူတဲ့အချက်တွေကျွန်တော်ရှင်းပြသွားမယ် JavaScript မှာဘယ်လိုရေးတယ် PHP မှာဘယ်လိုရေးတယ်ဆိုတဲ့ဟာမျိုးကျွန်တော်ရှင်းပြသွားမယ်ဒီမှာတော့ကျွန်တော်အမြင်ကတော့ language နှစ်ခုကိုတွဲရှင်းပြတာတွဲပြီးတော့ပေါ့နော်ရှင်းတွဲပြီးတော့နှိုင်းရှင်းပြပြီးတော့သင်တာအဲ့ဒါပိုတက်ဖို့မြန်တယ်လို့ထင်တယ်နောက်ပြီးတော့တစ်ခုကကျွန်တော်ဒီ PHP နဲ့ JavaScript ကဆက်နေတယ်ပေါ့နော်လားအဲ့တော့ဆက်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကအဲ့နှစ်ခုကိုဆက်ပြီးတင်တဲ့အခါမှာကျွန်တော် PHP တင်နေတဲ့ JavaScript ကိုပါကျွန်တော်လေ့လာသွားလို့ရတယ်ပေါ့နော်လားအဲ့တော့ဒါပေမဲ့ကျွန်တော်ဒီမှာတော့ JavaScript ကြောင့်အများကြီးပြောပြနေမှာမဟုတ်ဘူးဒါကဒီလိုကွာဒါကဒီလိုကွာဆိုတော့ကျွန်တော်ရှင်းပြသွားမယ်အဲ့တော့နောက်တစ်ခုကတော့နောက်ထပ် session တစ်ခုကတော့ကျွန်တော် typing discipline အကြောင်းသင်မယ်ပေါ့နော်လား typing discipline မှာဆိုလို့ရှိရင်ကျွန်တော်ဒီ strong type ရှိတယ် weak type ရှိတယ်အဲ့ဒါတွေကဘာတွေကွာတယ်လဲပေါ့နော်လားတော့ PHP ကဘာမျိုးစဖြစ်တယ်လဲဆိုတော့ဟာမျိုးတွေကျွန်တော်ရှင်းပြသွားမယ်လားတော့နောက်အဲ့မှာကျွန်တော်တို့ဒီ C programming တို့ဘာလို့ပါကျွန်တော်ဒီမှာရောထည့်ပြီးပြောပြသွားမှာပေါ့နော် C programming Python စသဖြင့်ဒါမျိုးလေးကျွန်တော်ရောထည့်ပြီးပြောပြသွားဘာလို့ဆိုတော့ခုနပြောခဲ့သလိုပဲလားတော့နှိုင်းရှင်းပြီးကြည့်တာပို့ပြီးတော့မြင်တာတယ်အဲ့တော့တစ်ခုတည်းဆိုလို့ရှိရင်ဒါတစ်ခုတည်းပဲသိတော့မှာပေါ့နော်လားအဲ့တော့နောက် dynamic နဲ့ static နဲ့ဘယ်လိုကွာတယ်လဲပေါ့နော်လားတော့ C programming ရဲ့ PHP ရဲ့ Python ရဲ့ဒါလေးကျွန်တော်နှိုင်းရှင်းပြီးပြောပြသွားမယ်နောက်တစ် session တစ်ခုကတော့ကျွန်တော် control statement တွေပေါ့နော်လားတော့ကျွန်တော်တို့မှာ if တို့ if else တို့ဒါမျိုးတွေပေါ့နော်လားဒါမျိုးလေးကျွန်တော်ဘယ်လိုမျိုးဒီကိုယ့်ရဲ့ application ကိုဒါတွေနဲ့ဘယ်လို control လုပ်မလဲဆိုတော့ပြောပြမယ်လားတော့နောက်တစ်ခုက true the false ဆိုတဲ့ဥစ္စာရှိတယ်လားတော့အဲ့ဒါလည်းကျွန်တော်ဒီရောက်တဲ့ခါကြလို့ရှိရင် you တန်းကျွန်တော် if else ဆိုတာ condition စိတ်ရုံပဲမဟုတ်ဘူးဆိုတာသိလာအောင်ကျွန်တော်ပြောပြမယ်လားတော့ဒါဒီ session မှာတော့အဲ့ဒါတွေကျွန်တော်explore လုပ်သွားမယ်ပေါ့နော်ကျွန်တော်သင်ပေးသွားမယ်နောက်ထပ် session တစ်ခုမှာတော့ကျွန်တော်looping statement တွေပေါ့နော် looping ဘယ်လိုပတ်တယ်လဲဟလာဒါမျိုးလေးကျွန်တော်ပြောသွားမယ်လာတော့အမှ PHP မှာ for each ဆိုတဲ့ကောင်ပါတယ်လာတော့အဲ့ဒါတွေကအစားကျွန်တော်ပြောသွားမယ်ရှေ့က array တွေနဲ့ကျွန်တော်ပေါင်းပြီးတော့ကျွန်တော်ရှင်းပြသွားမယ်ဒီမှာတော့နည်းနည်းတော့ရှေ့ကဒီ knowledge တွေပြန်သုံးရလိမ့်မယ်ပေါ့နော်လာတော့နောက်ထပ် session တစ်ခုကိုသွားမယ်ဆိုလို့ရှိရင်နောက်ထပ် session ကအဲ့ဒါ PHP နဲ့ပတ်သက်တဲ့ function တွေပေါ့နော်လာတော့function တွေအကြောင်းမပြောခင်မှာ code block တစ်ခုကဘာလဲပေါ့နော်လာတော့ကျွန်တော် environment တစ်ခုဆိုတာဘာလဲတခြား programming language တွေမှာဘယ်လိုမျိုးလုပ်တယ်လဲဒါမျိုးတွေကျွန်တော်ရှင်းပြသွားမယ်လာတော့နောက်ပြီးရင်ဒီ function တွေနဲ့ပတ်သက်တဲ့ဟာတွေကျွန်တော်စရှင်းမယ်ပေါ့နော်လာတော့အဲ့မှာ call stack တွေလာတော့ကျွန်တော် recursive function တွေလာတော့ဒီ variable scope တွေနေဒါတွေအကုန်လုံးကျွန်တော်ရှင်းပြသွားမယ်လာတော့ function တစ်ခုဘယ်လိုလုပ်တယ်လဲဆိုတဲ့ဟာမျိုးပေါ့နော်လာတော့အဲ့မှာဒါတွေခုနကကျွန်တော်ပြောခဲ့သလိုပဲလာ language ကိုသင်ရုံနဲ့မလုပ်တော့ဘူးနောက်ထပ် language တွေနဲ့နှိုင်းရှင်းပြီးတော့ကျွန်တော်တခါလေးရှင်းပြသွားမယ်အဲ့တော့အဲ့ကကြရင်ပို့ပြီးတော့ဒါတိလာလိမ့်မယ်ပေါ့နော်လာတော့ကျွန်တော်ရဲ့ဒီ function ကိုချိန်ကတ်တဲ့ပုံစံကခုနပြောခဲ့သလိုပဲတိတ်ပြီးတော့ပုံမှန်လေ့လာနေတဲ့ပုံစံအနေနဲ့တူမှာမဟုတ်ဘူးအဲ့တော့နည်းနည်းတော့ပုံစံပြောင်းလိမ့်မယ်လာတော့ဖြည်းဖြည်းချင်းသွားတာပေါ့နော်လာတော့Okay နောက်တစ်ဆင့်ကကြတော့နောက်ထပ် episode တစ်ခုကတော့ကျွန်တော်တို့ဒီ episode session 11ပေါ့နော် session ပေါ့နော်လာတော့ session မှာဆိုလို့ရှိရင်ဒီ session 11မှာဆိုလို့ရှိရင်ကျွန်တော် function တွေနောက်ထပ် function တွေအသစ်တွေပို့ပါလာမှာပေါ့နော်လာတော့ဘာတွေပါလာမလဲဆိုတော့ကျွန်တော်ဒီ anonymous function တို့ first class function တို့လာတော့နောက် higher order function တွေပါလာမယ်နောက်ပြီးရင်နောက်ဆုံးတစ်ခုကတော့ကျွန်တော် closure ပေါ့နော်လာတော့နောက်ကျွန်တော်တခြားမထည့်ထားသေးတဲ့ဟာတွေကဘာလဲဆိုတော့ pure function တို့လာတော့ကျွန်တော် side effect တို့ဒါမျိုးတွေကျွန်တော်ပြောပြသွားမယ်အဲ့တော့ဒါပေမဲ့ကျွန်တော်ဒီမှာ program functional programming ဆိုတာယူကျွန်တော်ပြောနေမှာမဟုတ်ဘူးပေါ့နော်လာ functional programming ဆိုတဲ့သဘောတရားတော့သူကတော်တော်လေး high နည်းနည်းလေးဟိုဖြစ်တဲ့အဆင့်မြင့်တဲ့အထက်မှာပါတယ်ပေါ့နော်လာတော့ဒါပေမဲ့ရုပ်တရက်ကတော့ကျွန်တော်တို့ဒီကိုသုံးနေကြမဟုတ်လို့ရှိရင်ဒီ functional programming ကို functional programming နဲ့ပဲရေးနေလို့မရဘူးပေါ့နော်လာတော့ကျွန်တော်အကုန်ရောရေးရတာပေါ့နော်လာ object oriented programming ဒါမျိုးတွဲသုံးရတယ်များတယ်အဲ့တော့ကျွန်တော်ဒီမှာတော့ဒါကြီးကိုကျွန်တော် functional programming လို့တော့ကျွန်တော်နာမည်မတက်တော့ဘူးလာတော့ဒါပေမဲ့တချို့ functional programming ရဲ့ concept လေးတွေကျွန်တော်ထည့်ပြီးကျွန်တော်ပြောပြသွားမယ်အဲ့တော့နောက်ထပ် session တစ်ခုကတော့ကျွန်တော်ဒီ object oriented programming နဲ့ပတ်သက်တဲ့ဥစ္စာတွေကျွန်တော်ပြောမှာပေါ့နော်လာတော့ object တွေအကြောင်းပြောမယ် class တွေအကြောင်းပြောမယ်ဒီဟာကို instantiate ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ပြောမယ်လာ object တစ်ခုကို class တစ်ခုကနေ object တစ်ခုကိုဘယ်လို instantiate လုပ်ရလဲဆိုတော့ပြောမယ်နောက် this တို့ဟာလာတော့နောက်ပြီးရင် private နောက် private တို့လာ protected တို့လာဒါမျိုးကျွန်တော်ပြောသွားမယ်လာတော့နောက်ထပ်ကဒီ PHP ရဲ့တကယ် PHP မှာမဟုတ်ဘူးပေါ့နော် object oriented programming ရဲ့တကယ်အနှစ်အတိုင်းဒီ
doubt တိုင်းလေးခုဖြစ်တယ်ကျွန်တော်တို့ abstraction encapsulation inheritance နောက်တစ်ခုကကျွန်တော် polymorphism ဆိုရဲဒီ main doubt တိုင်းလေးခုကျွန်တော်ပြောသွားမယ်ပေါ့နော်လားအဲ့တော့အဓိက features လေးခုပေါ့နော်လားဒီ feature လေးခုကိုကျွန်တော်ပြောသွားမယ်လားအဲ့တော့အဲ့မှာနောက်အဲ့ဒါတွေပြောပြီးသွားပြီဆိုလို့ရှိရင်ကျွန်တော်မှာဘာတွေပါမလဲဆိုတော့ trig တို့နောက် composition တို့နောက်ပြီးတခြားမှာ abstract class တို့ဒါမျိုးလေးတွေကျွန်တော်အများကြီးထည့်ထားတယ်ပေါ့နော်လားအဲ့တော့ဒီမှာတော့ကျွန်တော် list မဆက်မှာဆိုလို့ကျွန်တော်ဒီလောက်ပဲကျွန်တော်ထည့်ရေးထားတာပေါ့နော်လားအဲ့တော့အဲ့မှာတော့အများကြီးသင်ရလိမ့်မယ်ဒီ object oriented programming ကဒါဒီ session ကအများနဲ့ခဏပြန်လာပြီးလေ့လာနေရမယ့် session ပေါ့နော်လားအဲ့တော့ဘာလို့လဲဆိုတော့တစ်ခေါက်တည်းနဲ့မရဘူးပေါ့နော် object oriented programming language ကကျေပြန့်တယ်အဲ့တော့ကျွန်တော်အများနဲ့တစ်ခေါက်လေ့လာလိုက်တာနဲ့ချက်ချင်းအကုန်လုံးရသွားမှာမဟုတ်ပေါ့နော်လားအဲ့တော့ object oriented programming ဒီကောင်တွေကိုတော့အကြာကြီးလေ့လာရမယ်ပေါ့နော်လားအဲ့တော့ဒါပေမဲ့အဲ့လို run through သွားလို့လည်းရတယ်ပေါ့နော် run through တစ်ချက်သွားပြီးတော့နောက် session တွေကိုတစ်ချက်လေ့လာပေါ့နော်ပြီးတော့မှဒီဟာကိုပြန်လေ့လာပေါ့နော်လားအဲ့တော့ဒါမျိုးလေးတော့ရှိမယ်အဲ့တော့နောက်ထပ် session တစ်ခုက session 73ပေါ့နော်လားဒီမှာဆိုလို့ရှိရင်ကျွန်တော် HTTP protocol နဲ့ပတ်သက်တဲ့ဥစ္စာလေးတွေကျွန်တော်ပြောသားမယ်လားအဲ့တော့ဘာတွေပြောမလဲဆိုတော့ဒီ server client architecture တွေအကြောင်းကျွန်တော်ပြောမယ်လား HTTP protocol ကဘယ်လိုလုပ်သလဲဆိုတော့ကျွန်တော်ပြောမယ်လား request to response လို့ဆိုတာဘာတွေလဲဆိုတော့ကျွန်တော်ပြောသားမယ်အဲ့တော့အဲ့ဒါတွေသိကမှကျွန်တော်ကဒီ PHP နဲ့ပတ်သက်ပြီးကျွန်တော်စရေးလို့ရမှာပေါ့နော်လားအဲ့တော့တော်တော်များများခေါ်ကြတဲ့ backend ပေါ့နော်လားဒါပေမဲ့ဒီနေရာမှာတော့ကျွန်တော် HTTP protocol နားမလည်သေးလို့ရှိရင်ဒါတွေကဘာမှမထူးပေါ့နော်လားအဲ့တော့ backend ကိုရေးလို့လဲဘာမှအသုံးမဝင်ဘူးပေါ့နော်လားအဲ့တော့ဒါတွေကကျွန်တော်ရဲ့အခြေခံတွေပဲအဲ့တော့ဒီမှာကျွန်တော်အကြိုက်ဒီမှာလဲကျွန်တော်ဒါလဲနောက်တစ်ခါထပ်ပြောရလို့ရှိရင်ဒီ object oriented programming လို့ပဲခဏပြန်လေ့လာမယ်ဥစ္စာပေါ့နော်လားတစ်ခေါက်တည်းနဲ့မှတ်မိမှာမဟုတ်အဲ့တော့နောက်ထပ် session တခုကတော့ကျွန်တော် PHP နဲ့ HTML နဲ့တွဲရေးတဲ့ဥစ္စာပေါ့နော်လားအဲ့တော့တွဲရေးလို့ရတယ် PHP ထဲမှာဒီ HTML ထဲမှာ PHP syntax တွေဘယ်လိုသုံးမလဲပေါ့နော်လားအဲ့တော့အဲ့ဒါတွေနဲ့ဘယ်လို PHP function တွေကိုကျွန်တော်ဒီ HTML တွေမှာဘယ်လို manipulate လုပ်မလဲပေါ့နော်လားအဲ့တော့နောက်ပြီးရင်ကျွန်တော်ဒီ user ရဲ့ import တွေပါမယ်ပေါ့နော်လားအဲ့တော့ဆိုတော့ user ရိုက်ထည့်လိုက်တဲ့စာတွေကိုကျွန်တော်ဖန်ပြီးတော့အဲ့ဒါတွေကိုဘာလုပ်လို့ရမလဲဆိုတော့ဒီ HTML file တွေကနေတစ်ဆင့်ကျွန်တော်ပြန်ဖမ်းမယ်ပေါ့နော်လားအဲ့တော့အဲ့ဒါမှတကယ် web application မှာစပြီးတော့web application တခုစရေးလို့ရမှာပေါ့နော်လားဒီခန့်လဲကျွန်တော်ရေးကြည့်တယ်လားအဲ့တော့နောက်အရှိရ HTTP response တို့ request to response တို့ဒီပြန်ပါလာမယ်ပေါ့နော်လားအဲ့တော့okay နောက်ထပ် session တခုကတော့ကျွန်တော်ဒီ session တို့ cookie တို့ header တို့ဘယ်လိုလုပ်တလဲဆိုတော့ကျွန်တော်ရှင်းပြသွားမယ်လားအဲ့တော့session နဲ့ cookie နဲ့ဘယ်လိုဆက်နေတယ်ပေါ့နော်လား header တွေထဲမှာဘာတွေပါလဲပေါ့နော် header ဆိုတာကနှစ်မျိုးရှိတယ်ပေါ့နော် request header ဆိုတာရှိတယ် response header ဆိုတာရှိတယ်ပေါ့နော်လားအဲ့တော့အဲ့မှာ body မှာဘာတွေပါတယ်ဟုတ်လားဒါမျိုးတွေကျွန်တော်ရှင်းပြသွားမယ်နောက်တဲ့ session တခုကတော့ကျွန်တော်ဒီ database နဲ့ပတ်သက်တဲ့ဥစ္စာတွေပေါ့နော်လား database technology ကိုကျွန်တော်ရှင်းပြသွားမယ် SQL language ကပါလဲလားတော့ဒီ MySQL ကျွန်တော်ဒီမှာတော့ MySQL database ကိုသုံးသွားမယ်လားတော့ MySQL installation ကိုကျွန်တော် Ubuntu Linux မှာဘယ်လို installation လုပ်မလဲပေါ့နော်လားတော့ချုပ်ကြုံရတဲ့ပြဿနာလေးကျွန်တော်ပြောသွားမယ်နောက်ပြီးရင်ကျွန်တော်ဒီမှာဒီ database မှာပါတယ်ကျွန်တော် DDL DCL DML အစရှိသဖြင့်အဲ့ဒါတွေကျွန်တော်ရှင်းပြသွားမယ်နောက်တစ်ခုကကျတော့ကျွန်တော်ဒီ relationship တွေပေါ့နော် database relationship တွေအကြောင်းကျွန်တော်သင်ပေးသွားမယ်လားတော့ table နှစ်ခုဘယ်လို join တယ်လဲ table 3ခုဘယ်လို join တယ်လဲဒါမျိုးကြီးကျွန်တော်ပြောသွားမယ်ကျွန်တော် pure syntax တွေနဲ့ pure SQL statement တွေနဲ့ကျွန်တော်ရေးရမှာပေါ့နော်ဒီမှာဆိုလို့ရှိရင်တော့ဒီမှာ command line တွေပါလိမ့်မယ်လားတော့ဖြည်းဖြည်းချင်းလေ့လာသွားလို့ရှိရင်ဒီက database ကိုကောင်းကောင်းမဟုတ်တော့ database administrator နီးပါးမဟုတ်တော့မှကျွန်တော်အတိုင်းအတာတစ်ခုထိရအောင်တော့ကျွန်တော်ဒီ database ကိုကောင်းကောင်းနားလည်အောင် database ကိုဘယ်လို structure ချမလဲဆိုတာနားလည်အောင်တော့ကျွန်တော်ရှင်းပြသွားမယ်နောက်ထပ် session တခုက session 17ပေါ့နော်လားတော့ဒီမှာဆိုလို့ရှိရင်ကျွန်တော် PHP နဲ့ MySQL နဲ့ဘယ်လိုချိန်ပြီးသုံးမလဲဆိုတာပြောမယ်ဒါပေမဲ့ကျွန်တော် MySQLite PHP MySQLite ဆိုတဲ့ extension ကိုကျွန်တော်အသုံးပြုမှာမဟုတ်ဘူးဒီမှာတော့ကျွန်တော် PDO နဲ့ပတ်သက်ပြီးတော့ PDO ဘယ်လိုသုံးပြီးတော့ PDO သုံးပြီးတော့ဘယ်လို MySQL ကိုချိန်မလဲဆိုတာကျွန်တော်ပြောမယ်လားတော့နောက်ပြီးရင်ကျွန်တော် Yodan ဒီ CRUD application လေးပေါ့နော် create read update delete လုပ်တဲ့ database ကနေ create read update delete CRUD လုပ်တဲ့ application သေးသေးလေးတစ်ခုရေးကြည့်မယ်ဒီမှာတော့ blog ဖြစ်ဖို့များတယ်ပေါ့နော်လားတော့အဲ့မှာကြိုသိထားဖို့တော့ဒီ HTML တို့ CSS တို့တော့ဒါကြိုသိထားမှာပေါ့နော်လားအဲ့တော့နောက်တစ်ခုကတော့နောက်ထပ် session တစ်ခုကတော့ကျွန်တော် ORM ပေါ့နော်လားဒီကောင်ကတော့တော်တော်မိုက်တယ်လားတော့ဒါဒီဟာသိပြီးသွားလို့ရှိရင်လုံးဝဒီ web application လမ်းကြောင်းပေါ်သွားဖို့ web application ရေးတဲ့လမ်းကြောင်းပေါ်သွားဖို့တော်တော်လေးလမ်းပွင့်သွားပြီလို့ပြောလို့ရတယ် ORM object relation mapper လို့ခေါ်တာပေါ့နော်လား object relation mapper တော့ဒီကောင်လေးကိုသိထားရဆိုလို့ရှိရင်တော်တော်လေးအဆင်ပြေပြီလာတော့ဒါပေမဲ့ဒီမှာတော့ကျွန်တော်အကြာကြီးဒါကြီးကိုသုံးနေပါမဟုတ်ဘူးလာတော့အဲ့တော့ဒီဟာကိုကျွန်တော်ဟိုပဲပေါ့နော် application ထွက်တဲ့ဒီပဲကျွန်တော်ပြမယ်ကျွန်တော် relationship တွေပါချိတ်ပြနေမှာမဟုတ်ဘူးအဲ့တော့ဒါပေမဲ့ကျွန်တော်ပြောသားမယ်အဲ့ဒါနဲ့ပတ်သက်တဲ့ဟာဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်ပြောသားမယ်လာတော့ okayနောက်တစ်ဆင့်ပေါ့နော်လာတော့နောက်တစ်ဆင့်ကတော့ကျွန်တော်တို့ဒီ composer ပေါ့နော် PHP ရဲ့ package manager နဲ့ပတ်သက်တဲ့ဥစ္စာတွေကျွန်တော်ပြောသားမယ်လာတော့ဒီမှာ PHP ရဲ့ coding standard တွေကဘယ်လိုရှိသလဲပေါ့နော်လာ auto loading standard ဆိုတာပါလဲအဲ့တော့ PS2 PS4 အစရှိသဖြင့်ဒါလေးကျွန်တော်ရှင်းပြသွားမယ်
အဲ့တော့နောက်ထပ် session တခုကတော့ကျွန်တော်တို့ဒီ PHP mini framework လေးတေးသေးလေးတခုကျွန်တော်စဆောက်ကြည့်ရမယ်ပေါ့နော်လာတော့ Symfony components တွေနဲ့စောက်တာပေါ့နော်လာတော့ဒီကောင်းရဲ့ idea ကိုတော့ကျွန်တော်ဘယ်ကနေယူထားလဲဆိုတော့ဒီsite point ကနေကျွန်တော်ယူထားတယ်ပေါ့နော်လာတော့ဒီမှာကျွန်တော်ဘယ်ကနေယူတယ်လဲဆိုတာလည်းကျွန်တော်ပြမယ်ဒါပေမဲ့တခုကရှိတာတခုတည်ထားဖို့ကဒါကကျွန်တော်ဒီ mini framework စောက်တဲ့ဥစ္စာကိုကျွန်တော်ညွှန်းတဲ့ဒီ site point ပေါ့နော် site point ကနေကျွန်တော်ယူသုံးမှာမဟုတ်ဘူး site point ရဲ့ code တွေလည်းပါမှာမဟုတ်ဘူးဒါပေမဲ့ကျွန်တော် idea ကိုသဘောကျတယ်ပေါ့နော်သူရဲ့ဒီဟာကိုတိစောက်ပြတဲ့ idea ကိုသဘောကျတယ်ဘာကြောင့်လဲဆိုတော့ PHP သမားဆိုတော့ तू ကဒီတိုင်း PHP pure ပဲရိုးရေးတာနဲ့အဆင်ပြေမှာမဟုတ်ဘူးကြာလာလို့ရှိရင်ပေါ့နော်အဲ့တော့မြန်ဖို့လိုတယ်ဆိုလို့ရှိရင် speed ပေါ့နော် development speed မြန်ဖို့လိုတယ်ပြီးတော့နောက်တစ်ခုကတချို့ code တွေကကျွန်တော်တို့ဒီတိုင်းရေးတာနဲ့အဆင်ပြေမှာမဟုတ်ဘူးလာတော့ဘာလုပ်ရမလဲဆိုတော့ဒီ PHP framework တွေတောင်းရမှာပေါ့နော်လားအဲ့ PHP framework တွေတောင်းတဲ့ခါကြလို့ရှိရင်အဲ့တော့ PHP framework ကြီးဓာတ်ရိုက်ချတုံးလိုက်တာလည်းစလို့ရှိရင်ကျွန်တော်က PHP framework တခုကဘယ်လိုလုပ်လို့တလဲဆိုတာကိုယ်တိုင်စပြီးရေးထားကြည့်တယ်ဆိုလို့ရှိရင်ဒါတော်တော်လေးဟိုဟာနားလည်နိုင်လာတယ်ပေါ့နော်လားဘာ framework ပဲလာကိုကချက်ချင်းကောက်ပြီးတော့လုပ်နိုင်လာလိမ့်မယ်လားတော့ Laravel တို့လား Code Igniter တို့လားကြိုက်တဲ့ဥစ္စာတော့သွားပေါ့နော်လားအဲ့ခါကြလို့ရှိရင်ဒီ framework တေးသေးလေးရေးထားတာဖြစ်တဲ့အတွက်ကြောင့်ကိုကမြန်ဆန်သွားနိုင်လိမ့်မယ်ပို့ပြီးတော့လည်းနားလည်လာလိမ့်မယ်ပေါ့နော်လားတော့ဒါမျိုးသွားမယ်အဲ့တော့ဒါပေမဲ့ခုနကကျွန်တော်ပြောခဲ့သလိုပဲလားကျွန်တော်ဒီ code igniter ဒီ code site point ကဒီဟိုဟာသူတို့စောက်ပြထားတဲ့ပုံစံကျွန်တော်ယူမှာမဟုတ်ဘူးဒါပေမဲ့ကျွန်တော် idea ကိုကြိုက်တယ်အဲ့တော့အားကြောင့်မလို့ကျွန်တော်ဒီမှာ credit အနေနဲ့ကျွန်တော်ပြောပြတာအဲ့တော့ဒါပေမဲ့ဒီကသူတို့စီက code ကိုကျွန်တော်ဒီတိုင်းအကုန်လုံးယူချမှာမဟုတ်ဘူးအကုန်လုံးလည်းတခုမတူဘူးပေါ့နော်တော်တော်များများမတူအောင်ကျွန်တော်လုပ်ထားတယ်အဲ့တော့နောက်ကျွန်တော် idea နဲ့ကျွန်တော်သွားပြီးကျွန်တော်ရှင်းပြတဲ့ပုံစံတိုင်းသွားမှာပေါ့နော်လာတော့ဒါကကျွန်တော် session 20ပေါ့နောက်တစ်ဆင့်ကတော့ကျွန်တော်တကယ် project တစ်ခုစရေးတာပဲပေါ့နော်ခုနရေးထားတဲ့ framework တေးသေးလေးနဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ food delivery လုပ်တဲ့food delivery management system ပေါ့နော်လာတော့ဘယ်လိုပုံစံမျိုးလဲဆိုတော့ food panda တို့ grab food တို့ဒီလိုပုံစံမျိုးကျွန်တော်က food delivery လုပ်တဲ့ application တစ်ခုကျွန်တော်စရေးမယ်ပေါ့နော်လာအဲ့မှာဘာတွေပါမလဲဆိုတော့ဒီ admin panel တစ်ခုပါမယ်လာ customer အတွက် web page တွေပါမယ်ပေါ့နော်လာသူ order မှာလို့ရမယ်လာတော့သူ order မှာလို့ရမယ်သူ order တွေသူပြန်ကြည့်လို့ရမယ်ပေါ့နော်လာအဲ့တော့အဲ့မှာဂျားထဲမှာကျွန်တော်တို့ဒီadmin panel ရှိမယ်ဗျာလားအဲ့တော့ order တင်လိုက်ပြီဆို admin ကသိမယ်ပေါ့နော်လားအဲ့တော့ဒီလိုပုံစံမျိုးလေးဒါပေမဲ့ဒီကောင်လေးကတော့တေးလေးပဲဒါပေမဲ့ကျွန်တော် web application တခုဘယ်လိုလုပ်တလဲဆိုတာကိုနည်းနည်းနားလည်လာအောင်ကျွန်တော်ဒီ application ဒီ project ကိုသုံးပြီးတော့ကျွန်တော်ရှင်းပြသွားမယ်အဲ့တော့ဒီအထိပေါ့နော်လာတော့ဒါကျွန်တော်တို့ရဲ့web PHP web development course ဒါ PHP course ပေါ့နော်လာတော့ full screencast series the complete PHP screencast series ပေါ့နော်လာတော့ဒါဆိုလို့ရှိရင်တော့ဒီဟာကကျွန်တော်သင်ပေးမယ့်ဥစ္စာပါအဲ့တော့okay ကိုယ်စရရင်ပြန်တွေးကြတာပေါ့